အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာကဒီ layout မှာပေါ့နော် print ထုတ်တာအောင်မှာဒီပေါ့နော် matrix နဲ့ print scale guide ထုတ်တဲ့ပုံစံလေးရယ်နောက် imperial အနေနဲ့ဆိုရင်လည်းဘယ်လိုထုတ်ရမလဲဆိုတဲ့အကြောင်းလေးကိုမျှဝေပြမှာဖြစ်ပါတယ်မနေ့ကဗီဒီယိုလေးမှာကကြတော့ဒီပေါ့နော် scale guide မဟုတ်ဘူးပေါ့ဒီကိုယ့်ရဲ့မြင်လို့ကောင်းအောင် drawing ဖတ်လို့ကောင်းအောင်နေထားပဲ zoom ဆွဲပြီးတော့မှ note to scale နဲ့ထုတ်ပေးခဲ့တယ်နော်ဒါဆိုလို့ချင်းအရင်ဦးဆုံးဒီမှာ layout နဲ့ထုတ်မှာဆိုတဲ့အကြောင်းမလို့ layout ပေါ်မှာတစ်ချက်သွားလိုက်မယ်sorry ဒါဆိုလို့ရှိရင်ဒီမှာလေးအောက်မှာရှိလို့ရှိရင်ဒါအရင်เนาะမြင်ထားတဲ့ပုံလေးပေါ့အဲ့တော့အဲ့မှာတစ်ချက်ပြလိုက်မယ်ဒီပုံလေးနဲ့တောက်ရှစ်ဟိုပါเนาะပြောလို့အဆင်ပြေတဲ့အားလေးဒီမှာဆိုရင်ဟိုပေါ့ဒီရှိနေတဲ့ပုံကဟိုတွေနဲ့ပန်သွန်နဲ့เนาะဒီ grid line တွေကပန်သွန်နဲ့ရှိနေတယ်ကိုယ့်ရဲ့ဒီမှာလေးအောက်မှာကြတော့ဒီမှာ line ကရိုး continuous line တွေဖြစ်နေတယ်နော် continuous line တွေဖြစ်နေတယ်ဆိုတဲ့အတွက်ကြောင့်မို့လို့ line တွေအမှန်ဖြစ်မနေဘူးအဲ့တော့ line type ထဲမှာဝင်ပြီးတစ်ချက်ပြင်ပေးရမယ်နော်အခု print ထုတ်မဲ့အချိန်မှာဒီလိုဖြစ်နေခဲ့မယ်ဆိုရင်ဘာလုပ်ပေးရမလဲဆိုရင် line type ဆိုပြီးတော့တစ်ချက်သွားမယ်သွားပြီးတော့မှဒီမှာ use paper space units for scaling ဆိုတာအမှန်ကျင်လို့သွားပြီးဖြုတ်ပေးရမယ်တကယ်လို့ဒီနားမှာဒီလိုစာလေးရှိမနေဘူးဆိုရင်ဒီနားမှာshow detail ဆိုတာလေးသွားနှိပ်လိုက်နော်ဒါ height ဆိုရင်ဒါ तू ကရှိနေမှာမဟုတ်ဘူးဟုတ်တယ်နော်တကယ်လို့ကို့မှာဒီမျိုးပေါ်မှာမပေါ်ဘူးဆိုရင် show detail လေးကိုနှိပ်လိုက်မယ်နှိပ်ပြီးဒီဟာလေးပေါ်လာလိမ့်မယ်အဲ့ဒါဆိုရင်ဒီအမှန်ကျင်လေးကိုသွားဖြုတ်ပေးလိုက်အဲ့နော်အဲ့ဆိုလို့ရှိရင် तू က line type အမှန်ပေါ်မှာပေါ့နော်ဒါဆိုရင်ဒီမှာ line type အမှန်ပေါ်လာပြီနော်နော် okay ဒါဆိုလို့ရှိရင်ဒီရှိပြီးသားဟာလေးကိုဖြတ်လိုက်မယ်အသစ်ခေါ်ပြီးတော့မှနော်ပြလိုက်မယ်အဲ့တော့မဖြတ်ခင်ဒါလေးကိုနမူနာအနေနဲ့ဒါကတော့ title block လေးတွေပေါ့ကိုနဲ့ကိုက်ညီမယ်ကိုကုမ္ပဏီကို logo တွေကိုရေးမှဟာတွေနဲ့ကိုက်ညီအောင်ဒီဘက်က title block လေးတွေဆွဲရမယ်ပြီးတော့ဒီဘက်မှာကိုထုတ်မဲ့ပုံလေးတွေကိုဒီဘက်မှာ env ကောက်ရမှာပေါ့နော် env ကောက်ပြီးတော့မှပုံလေးတွေကိုထည့်ပေးရမယ်အဲ့တော့ဒီအခုဒီ mouse ကနေမှကျွန်တော်တို့ဒီ wheel ပေါ့နော်ဒီ wheel လေးကိုရှေ့တိုးနောက်ဆုပ်လုပ်လိုက်တဲ့တစ်ပြိုင်နက်ဒီအချုံချက်ဖြစ်နေတာဒီစာရွက်ကလေးကအချုံချက်ဖြစ်နေတာပေါ့အဲ့ဒါဆိုရင်အဲ့ဒီသဘောတရားကဘာလဲဆိုလို့ရှိရင် paper space ပေါ့နော်ဒီ paper space ရဲ့အချုံချက်လုပ်တဲ့ပုံသဏ္ဍာန်ပေါ့နော်အားကြောင့်မလို့သူ့ရဲ့ command ဆိုရင် ps under ပေါ့နော် ps under တကယ်လို့ ps under မခောက်ခွင့်နဲ့ဒီလိုမျိုးစာရွက်ပုံသဏ္ဍာန်အချုံချက်ဖြစ်ချင်နေဆိုရင်ဒီအပြင်ဘက်မှာ right click နှစ်ချက်ခောက်လိုက်ရင်လည်းရတယ်နော်အဲ့တော့တကယ်လို့ဒီကိုပုံအထဲထဲမှာဒီ model ဒီစာရွက်ပုံမှာရှိနေတဲ့ကိုယ့်ရဲ့ model ပုံကိုအချုံချက်ဒီပုံရဲ့ site အရွယ်အစားတွေနော်ဒီဦးရှေ့တူနောက်ဆုံးတက်လက်တန်တဲ့ပြန်နဲ့ကိုပုံရဲ့အနေထားကိုပြောင်းမြင်နေဆိုရင်တော့ဒီစာရွက်ပေါ်မှာ click နှစ်ချက်ခောက်လိုက်မယ်ဟုတ်တယ်နော်အဲ့တော့ click နှစ်ချက်ခောက်တယ်ဆိုတော့ဒါအလွယ်နည်းပေါ့တကယ်လို့ကိုကအဲ့လို click နှစ်ချက်မခောက်ချင်ဘူးဆိုရင်ဒီစာရွက်ပေါ်မှာဒီ model ပုံကိုအချုံချက်ဖြစ်ချင်တယ်ဆိုတော့ ms ပေါ့နော် ms under ခောက်ချင်ခောက်မခောက်ချင်ဒီအခုကိုမဲ့ model ပုံပေါ်မှာ click နှစ်ချက်ခောက်ပေါ့ left click ပေါ့နော် mouse ကနေမှအဲ့တော့ဒီမှာအခုဒီပေါ်မှာဒီ model ပေါ်မှာ click နှစ်ချက်ခောက်လို့ရကြမို့လို့အခုစမဒီ mouse ကနေမှ wheel ကိုရှေ့တိုးနောက်ဆုံးလုပ်လိုက်ရင်ဒီပုံလေးကဒီမှာရှေ့တိုးပေါ့နော်အချုံချက်ဖြစ်လာတာပေါ့ဟလာဒီကလေးကဒီပုံလေးကိုအချုံချက်မဖြစ်ချင်တော့ဘူးဒီစာရွက်ကြီးကိုပါအချုံချက်ဖြစ်ချင်နေဆိုရင်ဒီအပြင်ဘက်လွတ်တဲ့နေရာမှာleft click နှစ်ချက်ခောက်ချင်ခောက်မခောက်ချင်ဘာလို့ဆိုတော့ paper space ပေါ့ ps under နှိပ်ပေါ့ဟလာအဲ့တော့ဒီမှာနှစ်ချက်ခောက်လိုက်မယ်ဒါဆိုရင်အခုဆရာမကစာရွက်ကြီးပဲရှေ့တိုးနောက်ဆုံးနဲ့ view နော်ခြုံတာခြေတာဖြစ်သွားပြီပေါ့ဟလာဒါဆိုလို့ရှိရင်ဆရာမတို့အသစ်စပြီးတော့မှစာရွက်နဲ့အသစ်နော်စပြီးတော့မှ print ထုတ်မဲ့ပုံစံလေးကိုပြောလိုက်တော့မယ်နော်ဒါဆိုရင်ခုရှိပြီးတဲ့ဟာလေးကိုဖြတ်လိုက်မယ်โอเคရပြီဆိုတော့အမဒီ layout 1ဆိုတဲ့ပုံမှာ left click ပေါ့နော် mouse ကနေမှsorry right click ပေါ့right click ထောက်လိုက်တယ်နော် right click ထောက်ပြီးတော့မှဒီမှာ page setup manager ကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာအရင်ရှိပြီးသားဆိုမှ A4 ကိုဖြတ်လိုက်မယ်နော်အဲ့တော့ဒီမှာရှိနေတဲ့ကဒီမှာရှိတဲ့ layout 1 layout 2ဒီ set ထဲမှာရှိတဲ့ layout 1 2လို့ကျွန်တော်တို့မသုံးဘူးပေါ့နော် new ခေါ်လိုက်မယ် new ခေါ်ပြီးတော့မှကိုပုံနဲ့ကိုက်ညီတဲ့နာမည်ပေးပြီးဘယ်လိုပဲပေးပြီးကျွန်တော်တို့ဒီမှာလောဆယ် A4 လို့ပေးလိုက်မယ်နော်ကိုထုတ်မဲ့စာရွက် site ပဲပေးပြီးကိုပုံနာမည်ပဲပေးပြီးကြိုက်တဲ့နာမည်ပေးလို့ရတယ်အဲ့တော့ okay နှိပ်မယ်ဒီခုလေးအောက်မှာထုတ်တဲ့ဒီ view ပုံသဏ္ဍာန်ကအဲ့ဒီကြားလေးဆက်ရွေးလာနော်ဒီမှာအဲ့တော့အရင် model ထဲမှာလည်းထုတ်ခဲ့တယ်ဒီ zoom ချက်ပြီးတော့ note to scale မှာလည်းပြောခဲ့ပြီးသားပါဒီမှာတော့ AutoCAD PDF high quality နဲ့ပဲသွားမယ်ပြီးရင်ဒီမှာကိုထုတ်မဲ့စာရွက် site ရေးပေါ့ A4 A3 A2 စသဖြင့်ဒီမှာအများကြီးရှိတာပါနော်အဲ့တော့ထုံးစံအတိုင်းပဲကျွန်တော်တို့ကတော့ A4 လေးကိုပဲရွေးချင်မယ်အဲ့တော့ ISO full bleed နဲ့ A4 ဆိုတာလေးကိုသွားလိုက်မယ် ISO full bleed A4 ကိုရေးလိုက်မယ်နော်
အဲ့တော့ ISO fully A4 ကိုမှဒီမှာ210ဒီမှာပေါ့နော်210 290 mmဆိုလို့ရှိရင်ဒါကဟာပေါ့ portrait ပေါ့နော် portrait 290 210 mm ဆိုရင်တော့ landscape ပုံစံပေါ့ဒီမှာ landscape နဲ့ပဲသွားမယ်ဆိုတော့သူကိုနှိပ်လိုက်မယ်ပြီးလို့ရှိရင်တစ်ချက်ဒီမှာက high quality တစ်ချက်ဒီမှာနော်ဒါ portrait landscape နဲ့ A4 A3 ရေးတာတစ်ခုဆိုတော့နှစ်ခုဒီဘက်မှာကကြတော့ဒီမှာ landscape ဆိုတော့ဒီမှာ side side နဲ့လည်းဒီ A သင်္ကေတလေးနဲ့လည်းကိုက်ညီတယ် landscape ပုံစံဆိုတော့ဒီမှာရွေးစရာမလိုတော့ဘူးဟုတ်တယ်အဲ့တော့3ချက်ပေါ့နော်3ချက်ကိုက်သွားပြီဆိုတော့နောက်ထပ်ဘာလုပ်စရာလို့မလို့ဆိုတော့ဒီမှာနောက်တစ်ချက် okay ပြလိုက်မယ်ပေါ့အဲ့တော့ခုဆောင်းတော့ကဘေးမှာထုတ်မလဲဆိုရင်အခုရွေးလိုက်တဲ့နာမည်အသစ်ပေးလိုက်တဲ့ A4 မှာထုတ်မှာဆိုတော့ဒါကြောင့်မလို့ A4 ကိုတစ်ချက် click မယ် set ကားတန်းပေးမယ် close လိုက်မယ်ဒါစာရွက်ရပြီ landscape ပုံစံ A4 စာရွက်ရပြီပေါ့အဲ့တော့အရင်ဦးဆုံးဘာလုပ်မလဲဆိုရင်ဒီမှာကကျွန်တော်တို့ဒီပုံနဲ့စာရွက်နဲ့ကဒီလေးအောက်မှာဆိုရင်ဘောင်ပြေးပုံသဏ္ဍာန်မျိုးထွက်လာမှာနော်အဲ့တော့ဘောင်ပြေးပုံသဏ္ဍာန်မျိုးကကိုကမလို့ခြင်းဘူးအဲ့တော့ဘာလုပ်မလဲဆိုရင်ဘေးမှာချုပ်ဖို့ခြံတာလေးတွေရှိမယ်နော်ညာဘက်မှာဆိုလဲသူ့ရဲ့စာရွက်ကိုနည်းနည်းပပခြံတာလေးတွေရှိမယ်အဲ့ဒီအတွက်ကျွန်တော်တို့ကဘာလုပ်မလဲဆိုရင် REC under နော် line လေးတစ် line rectangle လေးတစ်ခုဆွဲမယ်ပြီးတော့မှနော်စာရွက်အပြည့်လေးဆွဲလိုက်မှာပေါ့နော် rectangle လေးတစ်ခုပြီးမှဘာလုပ်မလို့ဆိုရင်အထဲမှာ offset ပွားမယ်ကိုဘေးမှာဘယ်လောက်ခြံနေလဲပုံယူဆပြီးတော့မှာပေါ့နော် O under ဆင်မကတော့ကိုထည့်ခြင်းတဲ့ဟောပေါ့နော် distance ထားပါတော့ဆင်မတို့ဒီမှာ5 by 16ဆိုပြီးနမူနာထားလိုက်ပါမယ်နော်ပေါ့ဟာလားဒါဆိုရင်ဒါကဘေးမှာခြံမှာပေါ့ဒီခွင်ထဲမှာပဲကျွန်တော်တို့title block တွေရေးမယ်ပုံတွေထားမှာပေါ့ဒါအပြင် line လေးက reference ယူတော့မလိုဘူးဖြတ်လိုက်မယ်နော်အပြင် rectangle လေးကရပြီအဲ့တော့ဒီဘက်ဘယ်ဘက်ကကျတော့စာအုပ်ချုပ်မယ်လို့ယူဆရတယ်ဆိုရင်ဒီဘက်ကိုနည်းနည်းလေးပူထားပြီးပေါ့ရပြီဒါဆိုရင်ဒီဘက်ညာဘက်မှာ title block တွေရေးမယ် title block တွေရေးမယ်ဆိုရင် REC under ဒီလိုမျိုး rectangle လေးဆွဲပြီးတော့မှမျက်မှန်လေးနဲ့လည်းတွားလို့ရတယ်အဲ့လိုမတွားချင်ဘူးဆိုရင်လည်းဘယ်လို line လေးနဲ့ဆွဲပြီးတွားလို့လည်းရတယ် L under ဒီဘက်ကနေမှဘယ်လောက်ခွာမလို့ဆိုတော့ shift right click လေးနှိပ်ပြီးတော့မှ from ဒီကနေမှခွာပါမယ်ဘယ်လောက်တော့2လက်မဆိုပါစို့ under ဒါဆိုရင်ဒီကနေမှ line လေးတစ် line ဆွဲချလိုက်ပေါ့နော်ဒါ title block ရေးဖို့အတွက်ဒါနော်ပုံစံချနေတာပေါ့ဒါဆိုရင် REC under rectangle ရေးမယ်ဒီဘက်မှာတခု rectangle ရမယ်ပြီးရင်နောက်ထပ်အထဲမှာပဲ rectangle ထပ်ဆွဲခြင်းနဲ့ဒါဆိုရင်ဒီ rectangle လေးကိုကျတော့ကျွန်တော်တို့ဒီတိုင်းမသွားခြင်းဘူး fillet နဲ့သွားမယ်ဆိုပါစို့ REC under rectangle ဒီမှာfillet အနားလုံးပဲအဲ့အနားလုံးပဲ distance radius လေးကိုဒီမှာပမာဏချရေးခြင်း comment မှာပေးခြင်းပေးမပေးခြင်းဒီမှာအတိုင်းအတာလေးတစ်ခုဒီမှာပြလိုက်ရင်လည်းရတယ် distance လေးတစ်ခုဟလာ okay ရပြီဒါဆိုလို့ရှိရင်ဒီမှာပြလိုက်တယ်နော် distance လေးတစ်ခုပြလိုက်တယ်ဒါဆိုရင်ဒီကနေဒီထိဒီမှာ fillet အနားလုံးမိသား rectangle လေးတစ်ခုကိုရလာမယ်နော်ဒါဆိုလို့ရှိရင်ဒီတိုင်းတိုင်းလေးပဲဆင်မအောက်ကိုဆက်သွားလိုက်တော့မယ်ဒါတော့ကိုလိုအပ်တဲ့ပုံစံအတိုင်းတက်တယ်ဘလို့ရေးဆွဲပေါ့နော်ဆင်မကဒါကတော့နမူနာအကျဉ်းလေးဆွဲပြတာပေါ့ဒါဆိုရင်ဒီမှာကဆင်မက scale ရေးမယ်ဆိုပါဆိုဒီနေ့မှာဆင်မကတစ်ခုလေး rectangle လေးထပ်ဆွဲလိုက်မယ်နော် scale ရေးမယ်ဆိုရင်ဒီ under သူကနေမှာဒီဘက်ဒီ SCALE scale equal to ပင်သူကိုပြန်ပြီးတော့ရွှေ့မယ်သူလေးချက်under oh sorry that was snake noနော်ဒါဆိုလို့ရှိရင်ကျမတို့က scale လေးလည်းရတယ် scale လေးလည်းရပြီဆိုတော့ဒီဘက်မှာပုံထည့်တော့မယ်နော်ပုံထည့်မယ်ဆိုရင်ဒီဘက်ကကျတော့ title block ကိုလိုသလိုဖန်တီးမယ်နော်ဆင်မဒါနမူနာအနေနဲ့ထည့်ပြထားလို့နော်အဲ့တော့ဒီဘက်မှာပုံထည့်တော့မယ်ကိုထုံးမဲ့ပုံကို NC ကောက်မယ်နော်ကိုထုံးမဲ့ပုံကဘေခွင်ထဲမှာထားမှာလဲဒါဆိုရင်ဘေခွင်ထဲမှာထားမှာလဲဆိုတဲ့အတွက်ကြောင့်မို့လို့အရင်ဦးဆုံးသတိထားမယ့်အချက်ကသူ့ကို NV ဆိုတဲ့ command လေးနှိပ်ပေးရမယ် NV under အဲ့တော့ NV ကလည်းတန်းတစ်ပြိုင်တည်းကိုဘေခွင်ထဲမှာကိုရဲ့ပ
ပုံလေးကိုထုတ်ချင်တဲ့ပုံလေးကဘေး area ထဲမှာလည်းရှိတာဆိုတော့ရှိကျင်တာလေဆိုတာကိုသတ်မှတ်ပေးရတော့မယ်အဲ့တော့ဆမကဒီ rectangle ထဲမှာရှိကျင်တာဆိုတော့ဒီဘက်ကနေဒီဘက်ထိကိုလိုက်မယ်ဒါဆိုရင်ဆမတို့ထုတ်ချင်တဲ့ပုံလေးရောက်လာလိမ့်မယ်ထုတ်ချင်တဲ့ပုံလေးတော့မဟုတ်ဘူးပေါ့ model ထဲမှာရှိတဲ့မြပုံလေးရောက်လာမှာပေါ့ဒီမှာဆမဒီ model ထဲမှာဆွဲထားတဲ့အကုန်ရောက်လာတာပေါ့ဟုတ်လားအဲ့ဒီမှာမှကိုကပြန်ပြီးတော့ရွေးချယ်မယ်ဟုတ်လားအဲ့တော့အဲ့လိုပြန်ရွေးချယ်ဖို့ဆိုလို့ရှိရင်ဆမတို့ခုနပြောခဲ့တယ်လေဒီ model ထဲမှာဒီပုံလေးကိုအချုံချဲလုပ်ချင်တာကိုရွေးချယ်ဖို့အတွက်ဆိုလို့ရှိရင်မလုပ်လိုက်မလို့ဒီ select ပေါ်မှာ click နှစ်ချက်ခောက်ချင်ခောက်မခောက်ချင်ရင် ms enter ခောက်ပေါ့ဆမကတော့လွယ် select ပေါ်မှာ click နှစ်ချက်ခောက်လိုက်မယ်ဒါဆိုရင်ပုံလေးကိုဆမနော်ကိုလိုချင်တယ်လို့ရွှေ့ထားလို့ရပြီနော်ဒါကိုထုတ်ချင်တာကဒီပုံလေးပဲဆိုပါစို့ဟုတ်လားရပြီနော်ရဒါတစ်ချက်တော့ရသွားပြီအဲ့တော့ရသွားပြီဆိုတော့ဆမတို့ကဒီကိုထုတ်ထားတဲ့ဂွင်နဲ့ဒီပုံလေးကတိတ်ပြီးတော့ဟွာပေါ့နော်အထာမကြသေးဘူးပေါ့နော်အဲ့တော့ကိုပြီးတော့ထပ်ပြီးတော့မှအထာကြတာလေးဖြစ်ဖို့အတွက်ဆိုလို့ရှိရင် zoom လေးတစ်ချက်ဆွဲမယ်ဒီ mouse ကနေမှဆက်သွားလိုက်မယ်ဆိုတော့အရှိန်ကလေသူကနော် control ကောင်းကောင်းမပေးနိုင်ဘူးနော်အရန်များတယ်ပေါ့အဲ့တော့ set လေးနဲ့ပြန်ပြီးတော့မှ zoom ပြန်ပြီးတော့မှနော် control လုပ်လိုက်မယ် set under အဲ့တော့ကိုထုတ်မဲ့ပုံလေးရဲ့ဘေးသားအနာသားလေးကိုတေချာစဉ်းစားပြီးတော့မှဒီကနေမှ rectangle လေးတစ်ခုပြန်ကောက်ပေးလိုက်ပေါ့ဘေးတိုင်းတာလေးလူလေးထားမယ်ဆိုပါစို့နော်သူရဲ့ဒီဂွင်လေးကိုတေချာစဉ်းစားပေါ့ဒီအောက်မှာခြံမဲ့ဂွင်ရဲ့ဒီအပေါ်မှာကြံနေခြင်းတဲ့ဂွင်လေးရဲ့ဘေးမှာထားခြင်းတဲ့ဂွင်လေးတွေကိုတေချာစဉ်းစားပြီးတော့မှဒီ rectangle လေးနဲ့တစ်ချက်ပြန်ပြီးတော့မှ zoom ဆွဲပေးလိုက်ဒါဆိုရင်အဆင်ပြေသွားပြီပေါ့နော်ဒါဆိုလို့ရှိရင်အခုဒီအဆင်ပြေသွားတဲ့အတိုင်းတာလေးကဒါသူ့ရဲ့ဟိုမှာတွက်ကြည့်လိုက်မယ်လေ scale ဘယ်လောက်ရှိနေလဲဆိုတာမျိုးတွက်ကြည့်လိုက်မယ်နော်ဒါဆိုလို့ရှိရင်ဘေးမှာတွက်ကြည့်မလဲဆိုရင် express ထဲကlayout ထဲက express เนาะထိတ်ဆုံးက express ထဲက layout 2ထဲက list view box ကိုတွက်ကြည့်မယ်ဒါဆိုရင် 1:132 ရှိတယ်အဲ့ဒါเนาะ132တက်သက်မှအနောက်မှာနည်းနည်းထားလိုက်ရတော့เนาะ132နဲ့စုံစေတယ်အဲ့တော့ဒီမှာ132ဆိုတဲ့အတွက်ကြောင့်မို့လို့ကိုက130လောက်နဲ့လည်းထုတ်လို့ရသွားပြီเนาะဒီမှာအနည်းဆက်ဆုံးဒီမှာပြထားရလေ list view box ကေးမှာတဲ့layer 2 list view box ကေးမှာ130နဲ့တက်သက်မှ3193ဒါဆိုရင်ကိုထုတ်မယ်ဆိုရင်130 135စသဖြင့်ထုတ်လို့ရပြီဆမက130နဲ့တော်လိုက်တော့မယ်ဒါဆိုရင် scale အတိအကျရေးလိုက်တော့မယ်ဟုတ်ပြီနော်ဒါဆိုရင်ဒါဟိုပါပေါ့ matrix scale ပေါ့နော်ဒါဆိုလို့ရှိရင်ဆမကဟောပေါ့z under အတိအကျ scale ရေးတော့မယ်နော် z under ဆိုပြီးတော့ဒါရေးမလို့ဆိုလို့ရှိရင်ဟောပေါ့130နဲ့ယူဆမယ်1 by 130x တင်ကြတာလေးပေါ့နော်ဟောပေါ့ into ပေါ့ into p under ခောက်လိုက်မယ်ဒါဆိုရင်ဆမကဒါ matrix နဲ့1:130ဆိုတာကို scale ပေးလိုက်တဲ့သဘောပေါ့နော်ဒါဆိုလို့ရှိရင်ဆမကဒီမှာရေးမယ်ဆိုရင် scale ကိုဘာလို့ရေးလို့ရပြီလို့ဆိုရင်1:130လို့ရေးလို့ရပြီဒါဆိုလို့ရှိရင်ဆမဒါလေးကိုတော့ခတ်လိုက်မယ်နော်ကိုကြိုက်တယ်လို့ဒီ mouse ကိုကစားတဲ့ချိန်မှာဒီပုံလေးမရွေ့ရှာဘူးဒီပေါ်မှာထပ်ထောက်ပြီးတော့မှပုံလေးရွေ့မသွားစေဖို့အတွက်ဆိုရင်ဒီအောက်မှာအောက်ခြေမှာနော်အောက်ခြေဒီမှာတော့ပုံလေးရှိတယ်နော်တော့ပုံလေးကိုတစ်ချက်နှိပ်လိုက်ရင်တော်လေးကပြသွားမှာပေါ့အမှဆိုရင်ဒီမှာတော့ခတ်လိုက်ပြီဒါဆိုရင်ဒီမှာတော့ဘာလို့ရပြီလို့ဆိုရင်ဒီပေါ်မှာ1:sorry ဒါတော့လေးကိုပြန်ဖွင့်လိုက်မယ်နော်တော့လေးကိုပြန်ဖွင့်ပြီးတော့ဒီမှာ scale ရေးမယ်ဆိုရင်လည်းရေးလို့ရပြီပေါ့နော် dd under ဒါဆိုလို့ရှိရင်dd under အမ scale ရေးလို့ရပြီနော်စနမီနော်ဒါဆိုပြီးမှတစ်ချက်ပြန်စစ်မယ်နော်ဆရာတို့ dd under ဒီမှာအပြင်မှာရေးလိုက်ရတယ်1:130နော်ဒါဆိုရင် under 2ကိုရွှေ့မယ်ဆိုရင်ရွှေ့လို့ရတယ်ဒီမှာဒါလေးတစ်ချက်ပြီးတော့မှဒီပူလာလေးကိုပေးထားလိုက်ပေါ့under နော်ဒါဆိုလို့ရှိရင်ဆမတို့ကဒါလေးကိုကလစ်နှစ်ချက်ခောက်ပြီးတော့မှတော်လေးပိတ်လိုက်အောင်မယ်နော်တော်လေးပိတ်ထားလိုက်ပြီဒါဆိုရင်သူကဒီပေါ့ matrix ပုံစံမျိုးနဲ့ပေါ့ home ဒီမှာတစ်ချက်ပြန်ကြည့်လိုက်မယ်နော်ကျွန်တော်တို့ပေးထားတဲ့ scale ရွေ့သွားသေးလားဆိုပြီးတော့မှလေကြည့်အောင်ဆိုရင် list view box scale မှာဒီမှာ 1:130နော်ဒီဘက်ဘယ်ဘက်အောက်ခြေလေးမှာနော် command box ရဲ့အထက်မှာနော်နှစ်ကြောင်းမြောက်ပေါ့နော်အပေါ်ကစရည်နော်အပေါ်ကစရည်နဲ့နှစ်ကြောင်းမြောက်နော် command box အထက်မှာပဲနော်အလဲဒီမှာ3ကြောင်းရှိတယ် 1:130မှန်တယ်ပေါ့ဒါနော်ဒါဆိုရင်ရွေ့မသွားဘူးပေါ့ဒါဆိုရင်ကျွန်တော်တို့က control p ဆိုပြီးတော့မှ print ထုတ်လို့ရပြီနော် plot နော် plot ဆိုပြီးတော့မှဒီမှာလည်းထုတ်လို့ရပြီပေါ့နော်
အဲ့တော့ဒါကကျတော့ metric နဲ့ထုတ်တာပြီးသွားပြီအဲ့တော့ကျမတို့ကဒီမှာပေလက်မနဲ့ imperial နဲ့ရေးချင်တယ်ဆိုပါစို့ဒါဆိုရင်ဒီနားမှာ down arrow လေးရှိတယ် down arrow လေးနှိပ်လိုက်ရင်ကျမတို့ဒီမှာယာခိုင်နှုန်းတွေနဲ့ချိန်ပြီးတော့မှသူ့ကိုimperial ပုံစံမျိုးရေးလို့ရတာပေါ့အဲ့တော့ဒီ down arrow လေးနှိပ်လိုက်ရင်ပေါ်လာဖို့ဆိုရင်တစ်ချက်သတိထားမှာဒီ log လေးကိုပြန်ဖွင့်ပေးရမယ်ဟုတ်လားဒါဆိုရင် down arrow လေးကိုဖွင့်လိုက်မယ်ဒီမှာယာခိုင်နှုန်းတွေနဲ့ပေါ့တကယ်လို့ဒီယာခိုင်နှုန်းတွေမပေါ်ဘူးဆိုရင်ဒီ percent ဆိုတာလေးကိုအမှန်ချင်းချစ်ပဲเนาะ percent ဆိုတာလေးအမှန်ချင်းပြောင်းနေရင်လည်းဒီဘက်မှာရှိတဲ့ယာခိုင်နှုန်းတွေကပုံမှာမဟုတ်ဘူးဒီမှာအောက်ချင်မှာ x reference scale ရှိတယ်ဒီ percent ဆိုတာရှိတယ်အဲ့တော့ percent လေးကိုအမှန်ချင်းလေးချစ်ပဲဟုတ်လားအဲ့ဒီတော့ဆရာမတို့ကဒီမှာဘယ်လောက်ရှိတော့သူပြထားတဲ့ဟာက 0.007 နဲ့เนาะ007ဆိုတဲ့အတွက်ကြောင့်မို့လို့ဆရာမတို့ကဒီမှာယာကိုင်နှုန်းအနေနဲ့ဆိုတော့ဘယ်လောက်ဖြစ်သွားမလဲ100ဆိုတော့0.7ပေါ့နော်0.7ဆိုတော့သူနဲ့အနည်းဆက်ဆုံးဒီဟာကိုယူလို့ရတာပေါ့နော်ဒီမှာ0.7692ဆိုတော့နော်ဒီမှာယာကိုင်နှုန်းနဲ့ဆိုတော့သူ100နဲ့ပြန်ပြီးတော့ဟောဖြစ်လိုက်တော့0.7ကျော်ပေါ့နော်0.7ကျော်ဆိုတော့အတိအကျသိချင်ရင်လည်းဒီမှာသွားလို့ရပါတယ်နော်ဒီမှာဘယ်လောက်တော့0.006792 0.0067 နော်7692 into 100ဟလာအဲ့ဆိုရင်0.676ပေါ့76ဆိုတော့เนาะ77သို့မဟုတ်เนาะအဲ့လောက်ပေးလို့ရတာပေါ့ဒါဆိုရင်သူ့ကို imperial နဲ့ရေးခြင်း77သို့မဟုတ်76ဆိုတော့သူနဲ့အနည်းဆက်ဆုံးကိုကျွန်တော်ဒီမှာရှာလိုက်မယ်ဆိုရင်0. ဒီမှာ77လောက်ဒီခုနတွက်လို့ရတယ်လေဒီမှာเนาะ3/32 inches equal to တပေဒါဆိုရင် imperial နဲ့ရေးမယ်ဆိုလို့ရှိရင်ဒီ scale နေရာမှာ3/32 inches equal to တပေလို့ရေးလို့ရတယ်အဲ့တော့เนาะဒီမှာသူနဲ့အနည်းဆက်ဆုံးက 0.78 ရှိတယ်เนาะအားကြောင့်မို့လို့ကျွန်တော်တို့က imperial နဲ့ဆိုရင်3/32 inches equal to တပေပေါ့နော်ဒါ metric နဲ့ဆိုရင်တော့1:130ပေါ့ဟုတ်လားဒါဆိုလို့ရှိရင်ဆရာမတို့ကဒီပေါ့နော်ဒီလေးအောက်မှာ metric scale ရဲ့ဒီ imperial ပုံသဏ္ဍာန်ပြောင်းတဲ့ scale နဲ့ print ထုတ်တဲ့အပိုင်းလေးကိုဒီ video လေးကိုဒီမှာပဲနားလိုက်ပါမယ်နော်အားလုံးကိုကျေးဇူးတင်ပါတယ်